မင်္ဂလာပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားလေ့လာတဲ့အခါမှာနားထောင်နေစွမ်းရည်တွတ်တက်ဖို့ဘယ်လိုလေ့လာမလဲဆိုတဲ့နည်းလမ်းကိုကျွန်တော်ညွှန်ပြမှာဖြစ်ပါတယ်မိတ်ဆွေအတွက်အကျိုးရှိမယ်လို့ပြောလင်းပါတယ် So are you ready let's go ကျွန်တော်တို့အင်္ဂလိပ်စကားတွတ်တက်ဖို့လေ့လာတဲ့နေရာမှာလဲနားထောင်နေစွမ်းရည်ရာလဲအဓိကနေရာမှာပါဝင်ပါတယ်နားထောင်တဲ့စွမ်းရည်ကိုတိုးတက်ဖို့ကြိုးစားတဲ့နေရာမှာလဲနီးမှန်လမ်းမှန်နဲ့ကြိုးစားဖို့ကအရေးကြီးပါတယ်။ကြိုးစားတဲ့နီးလမ်းကလွဲချော်နေရင်လဲတိုးတက်ဖို့ရအချိန်ကြာတတ်ပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်အခုဒီဗီဒီယိုမှာမိတ်ဆွေအတွက်အကျိုးရှိမဲ့နီးလမ်းကောင်းတွေကိုကျွန်တော်ညွှန်ပြပေးခြင်းပါတယ်။သင်ကန်းသားလေးမစမီ like တွေ share တွေ subscribe တွေနဲ့အားပေးလိုက်ကြပါဦး။အရင်ဆုံးအနေနဲ့လူတွေကနားထောင်တဲ့အလေးချင်းကိုတိုးတက်ဖို့လေ့ကျင့်တဲ့နေရာမှာဘာဖြစ်လို့တိုးတက်မှုမရှိတာလဲဆိုတာကိုအရင်လေ့လာကြည့်ရအောင်ပါ။နားထောင်တဲ့စွမ်းရည်ကိုတိုးတက်ဖို့ကြိုးစားတဲ့နေရာမှာလဲအချိန်ကြာတတ်ပါတယ်။ဒါကရေရှည်လောက်ရတဲ့လုပ်ငန်းတွေဖြစ်ပါတယ်။အဲ့ဒါကိုလူတွေကမေ့နေတတ်ကြပါတယ်။နားထောင်တဲ့စွမ်းရည်ကိုတိုးတက်ဖို့လုပ်ရမယ့်အဆင့်က2ဆင့်ပဲရှိပါတယ်။ပထမအဆင့်ကတော့နားထောင်စရာတွေအများကြီးဖုန်းထဲမှာဒေါင်းလုဒ်ဆွဲထားပါ။အကောင်းဆုံးနားထောင်စရာတွေကတော့အင်္ဂလိပ်လိုတယောက်နဲ့တယောက်သဘာဝကျကျပြောနေတဲ့စကားတွေပါပဲ။အဲ့ဒီလိုသဘာဝကျကျစကားပြောတွေကိုနားထောင်တဲ့အခါမှာမိတ်ဆွေကတကယ်လက်တွေ့ဘဝမှာအသုံးပြုတဲ့နေ့စဉ်သုံးအင်္ဂလိပ်စကားပြောတွေကိုနားထောင်နိုင်မှာပါမိတ်ဆွေစိတ်မပူပါနဲ့အဲ့ဒီလိုမျိုးစကားပြောတွေကိုဘယ်မှာအခမဲ့နားထောင်လို့ရတယ်ဆိုတာကိုကျွန်တော်ဒီဗီဒီယိုရဲ့နောက်ဆုံးမှာညွှန်ပြပါမယ်အဲ့ဒါကတော့ပထမဆင့်မှာနောက်တစ်ဆင့်ဒုတိယဆင့်ကတော့တော်တော်အရေးကြီးပါတယ်အဲ့ဒါကတော့နားထောင်စရာတွေကိုနားထောင်ပါဒါပေမဲ့နားထောင်တဲ့အခါမှာလဲကိုယ့်ရဲ့အလက်ချင်မှာနားမထောင်ပါနဲ့ကိုကတခုခုလုံနေတဲ့ခါမှာအဲ့ဒီကုတ်လုံနေတဲ့အရာကတိတ်ပြီးတော့အာယုံစိုက်ဆရာမလို့တဲ့ခါမှာနေ့တင်သုံးအင်္ဂလိပ်စကားပြောတွေကိုနားထောင်ပါဥပမာလျှောက်တဲ့ချင်းတို့ကျွန်တော်တို့ဘတ်စကားစီးတဲ့ချင်းတို့ကျွန်တော်တို့ခမဲစားနေတဲ့ချင်းတို့ကျွန်တော်လစ်ကျင်ကလုပ်တဲ့ချင်းတို့တခုခုလုံနေတဲ့ချင်းမှာနားထောင်ပါဘာလို့ဒီလိုလုပ်ရလဲဆိုတော့နားထောင်တဲ့အလေးချင်းကိုအဆင်ပြေပြေနဲ့လှုပ်ရှင်လို့ပါလှုပ်ဖို့လွယ်တဲ့ခါမှာအချင်းကြာကြီးလှုပ်ဖို့ပို့ပြီးတော့ကြိုက်ကြလို့ပါမိတ်ဆွေကလိုအပ်သလောက်အချင်းကြာကြာနားထောင်တဲ့လစ်ကျင်လုပ်တဲ့ခါမှာမိတ်ဆွေရဲ့နားထောင်တဲ့စွမ်းရည်ကလုံးဝကိုတိုးတက်လာပါလိမ့်မယ်မိတ်ဆွေတို့အောင်းအောသွားနေမယ့်အကြောင်းအရာတစ်ခုကိုပြောပြချင်ပါတယ်ဒီနီလန်းကိုသုံးပြီးတော့တိုးတက်အောင်လုပ်တဲ့နီလန်းနဲ့ရုပ်ရှင်စကားတွေကိုကြည့်ပြီးတော့တိုးတက်အောင်လုပ်တဲ့နီလန်းကိုနှိုက်ရှင်ကြည့်ရအောင်ပါမိတ်ဆွေကဒီနေ့ကစပြီးတော့ဒီနီလန်းကိုသုံးပြီးတော့တရက်ကိုမိနစ်30လောက်ပဲနားထောင်တဲ့အလေးချင်းကိုလုပ်မယ်ဆိုရင်တစ်နှစ်နေရင်မိတ်ဆွေကနေ့တင်သုံးအင်္ဂလိပ်စကားပြော1950မိနစ်လောက်ထိနားထောင်မိသားဖြစ်သွားပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီနီလန်းကိုကိုယ့်ရဲ့အားလက်ချိန်ကိုမသုံးမဲနဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်ပြီးတော့နောက်တစ်နည်းဖြစ်တဲ့ရုပ်ရှင်စကားတွေကိုကြည့်ပြီးတော့လေ့လာတဲ့နီလန်းကိုကြည့်မယ်ဆိုရင်ပထမအနေနဲ့ရုပ်ရှင်စကားထဲမှာအပိုင်းတိုင်းကစကားပြောတွေကြီးပဲမဟုတ်ပါဘူးဥပမာမိတ်ဆွေကအရှင်စကားကိုကြည့်မယ်ဆိုရင်ကျွန်တော်တို့တိုင်းခြားတဲ့ခန်းတွေပါမယ်ပြီးတော့တို့ပေါက်ကွဲတဲ့ခန်းတွေပါမယ်ပြီးတော့ကာပေါင်းတဲ့ခန်းတွေတွေ့နိုင်ပါတယ်ပြန်ပြပြောရမယ်ဆိုရင်ရုပ်ရှင်ရဲ့ကြာချိန်ကမိနစ်100ရှိရဆိုပါတော့အဲ့ဒီထဲမှာ50ရခိုင်လုံးတော့ပဲစကားပြောကြပြီးတော့ကြံတာတွေကတခြားအားတွေဖြစ်ပါတယ်မိတ်ဆွေကတပတ်ကိုရုပ်ရှင်လေးကားကြည့်မယ်ဆိုရင်တစ်နှစ်ကို208ကားပဲကြည့်နိုင်ပြီးတော့တစ်နှစ်မှာ fake စကားပြောတွေကို1400မိနစ်လောက်ပဲနှစ်ထောင်မိသားဖြစ်သွားပါလိမ့်မယ်မကောင်းတဲ့ပိုင်းကတော့စကားတက်ကားကိုမိနစ်တွေကြာပြီးတော့ဒီနီလန်ကမိတ်ဆွေကိုမိတ်ဆွေရဲ့အားလက်ချင်ကိုတစ်နှစ်ကို1800မိနစ်လောက်ကိုဆော့ချုံနေမှာဖြစ်ပါတယ်ရုပ်ရှင်စကားကြည့်တဲ့နီလန်းကိုမသုံးမဲနဲ့ကျွန်တော်ဒီဗီဒီယိုမှာမျှော်ပြတဲ့နီလန်းကိုသုံးမယ်ဆိုရင်တစ်နှစ်ကိုမိတ်ဆွေရဲ့အားလက်ချင်း2000မိနစ်လောက်ကိုအကုန်တက်တာဒီမှာဖြစ်ပါတယ်မိတ်ဆွေအခုကျွန်တော်ဒီဗီဒီယိုမှာမျှော်ပြတဲ့နီလန်းရဲ့အားသာချက်ကိုသိပြီဆိုရင်ကျွန်တော်အရေးကြီးတာလေးကိုပြန်လဲပြောပြပါရစေဒီနီလန်းကအချင်းအကြာကြီးလောက်ရပါမှာအချင်းယူရပါမှာအဲ့ဒါကြောင့်မိတ်ဆွေကျေးဇူးပြုပြီးတော့စိတ်ရှည်ပါတန်ကောင်းတာကအခုမိတ်ဆွေဒီနီလန်းကိုသိသွားပြီဆိုတော့မိတ်ဆွေအောင်မြင်မယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်ကျွန်တော်ခုနားထောင်စရာတွေကိုဘယ်မှာအခမဲ့နားထောင်လို့ရရဲ့ဆိုတာကိုဒီနားပေါ်လာတဲ့ link လေးကိုနှိပ်ပြီးတော့တွားရောက်လေ့လာနိုင်ပါတယ်ဟုတ်ကဲ့ပါဒီနေ့မျှဝေပေးခြင်းတာကတော့ဒီလောက်ပါပဲမိတ်ဆွေဒီဗီဒီယိုကိုကြည့်ပြီးတော့အင်္ဂလိပ်စကားနားထောင်တဲ့စွမ်းရည်တိုးတက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဘုဒ္ဓရာအချက်ရကြမယ်လို့ပြောလင့်ပါတယ်ပြီးတော့မိတ်ဆွေတို့ရဲ့အင်္ဂလိပ်စကားပြောစွမ်းရည်ပို့ပြီးတော့တိုးတက်လာမယ်လို့လည်းညွှန်လင့်ပါတယ်ကျွန်တော်မျှဝေပေးခဲ့တဲ့နည်းလမ်းတွေကမိတ်ဆွေအတွက်အသုံးဝင်တဲ့မူမှုဆိုတာကိုဒီဗီဒီယိုရဲ့အောက်မှာကွန်မန့်ပေးပြီးတော့ရေးခဲ့ကြပါလို့တောင်းဆိုချင်ပါတယ်။ပြီးတော့လက်မှတ်ထောင်နေတဲ့ပုံလေးကိုနှိပ်ပြီးတော့အားပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။မိတ်ဆွေရဲ့တငယ်ချင်းတွေလည်းဒီနီလန်းကိုသိပြီးတော့လေ့လာရတာပို့ပြီးတော့လွယ်ကူအောင်လို့မိတ်ဆွေတငယ်ချင်းကိုလည်း
ဒီဗီဒီယိုလေးကို share ပြီးတော့ကူညီပေးကြပါလို့တောင်းဆိုချင်ပါတယ် So I can't wait to see you in the next video. Bye bye.